sont mes biens qui quèdent. ဒီကိုယဉ်ချင်းချင်းခွင့်လွှတ်ခြင်းနေတဲ့တိခန့်ကြပါစေ။ယဉ်ရည်အတွက်တနပြောင်းနေအားလုံးအောက်ဆိုက်ပြီးမြမမြေကြီးကိုပဲအတူကာဝေပေးနိုင်ကြပါစေ။တွဲကိုဦးချိန်ပါမီတော်